American သမ္မတဂျိုးဘိုင်ဒန်လောလောလလအစ်စ်ထုတ်ပြန်လိုက်တဲ့အစိုးရဘတ်ဂျက်အစီအစဉ်မှာမိသားစုဝင်ငွေတစ်နှစ်ဒေါ်လာတန်းတရာကျော်ရှိတဲ့သူတွေကိုဝင်ငွေကွန်အနည်းဆုံး20ရာခိုင်နှုန်းကောက်ယူဖို့အစိုးပြုထားပါတယ်။ဒီအစိုးပြုချက်ဒီနှစ်ထဲမှာတရားဝင်ဖြစ်လာဖို့လိုအပ်တဲ့ထောက်ခံမှုရမယ့်အခြေအနေတော့မရှိသေးပါဘူး။ဒါပေမဲ့ American ရဲ့အချမ်းသာဆုံးသူတွေကိုအစိုးရကဘလို့အခွန်စည်းချက်တာတွေလုပ်တင်တယ်လဲဆိုတော့ငင်းခုန်ဆွေးနွေးမှုတွေကိုမိမောင်းထုတ်ပြရတော့ရောက်တဲ့အကြောင်း VOA သတင်းတောက် Laura Bowman ပြပို့ထားတဲ့သတင်းကိုတော့ Mark Kimpu ထွေးပြောပြပေးပါရှင့်။ကမ္ဘာပေါ်ကအချမ်းသာဆုံးအမျိုးသမီးတစ်ယောက်ဖြစ်တဲ့ Megan C. Scott ဟာလူမျိုးရေးတရားမျှတမှုရာသီဥတုဖောက်ပြန်ပြောင်းလဲမှုပညာရေးဒရေသာဖျက်ချခွင့်ယူကရိန်းစစ်ဘေးဒုက္ခသည်တွေကူညီရေးလူ့ခွင့်ရေးနဲ့တခြားကိစ္စရပ်တွေကိုဆောင်ရွက်နေကြတဲ့အဖွဲ့အစည်း1200ကျော်ကိုပြီးခဲ့တဲ့နှစ်နှစ်အတွင်းမှာဒေါ်လာ12ဘီလီယံကျော်လှူဒန်းခဲ့ပါတယ်။ We get to use this funding in the way that our communities and our state ကိုသက်ဆိုင်တဲ့အဖွဲ့အစည်းတွေနဲ့လူမှုအတိုင်းဝိုင်းကဘလို့မဟာဗျူဟာကြကြအသုံးပြုခြင်းတည်းလဲဆိုရပေါ်မှာမူတည်ပြီးတော့သုံးဆွဲသွားမှာပါလို့အမေရိကန်ဌာနေတိုင်းရင်းသားများပရိုက်တာအဖွဲ့ရဲ့အမှုဆောင်ညွှန်ကြားရေးမှူးအရစ်စတက်မန်ကပြောပါရယ် Amazon online ဈေးကွက်တည်ထောင်သူတထေးကြီး Jeff Bezos ရဲ့ဇနီးဟောင်း Megan C. Scott ဟာဒေါ်လာဘီလီယံရာနဲ့ချီချမ်းသာတဲ့သူ့ခင်ပွန်းဟောင်းထက်အများကြီးပိုပြီးတော့ရရော့တဲ့သူပါအမေရိကန်ပြည်ထောင်စုဟာကမ္ဘာမှာဘီလီယံနာတထေးအများဆုံးရှိတဲ့နိုင်ငံဖြစ်ပြီးဒီလိုဘီလီယံနာတွေကိုအစိုးရကဝင်ငွေကွန်ဘယ်လိုကောက်ယူမလဲဆိုတဲ့မေးခွန်းထုတ်မှုတွေလည်းရှိနေပါတယ်။သမ္မတဂျိုးဘိုင်ဒန်ကတော့အခုလိုပြောပါတယ်။ A firefighter and a teacher pay more than double the tax rate that a billionaire pays. မိသားဝန်ထမ်းနေတဲ့ကျောင်းဆရာဆရာမတွေပေးနေရတဲ့ဝင်ငွေကွန်ဟာဒီဘီလီယံနာတစ်ထည်တွေပေးနေတဲ့ခွန်နဲ့နှိုင်းယှဉ်ရင်ရာခိုင်နှုန်းအရ2ဆကျော်ရှိပါတယ်။ဒါမှဖြစ်သင့်မဟုတ်။မများတာပါ။ဒါကြောင့်ကျွန်တော်ရဲ့ဘတ်ဂျက်အစီအစဉ်မှာဘီလီယံနာရီရဲ့အနေအဆုံးဝင်ငွေကွန်သတ်မှတ်ချက်ထည့်သွင်းထားပါတယ်။အမေရိကန်လူဦးရေရဲ့တရားခိုင်နှုန်းရှိတဲ့အချမ်းသာဆုံးပုဂ္ဂိုလ်တွေထဲကထိတ်ဆုံးတရားအနေနဲ့သူတို့ရဲ့ဝင်ငွေကွန်ကိုအနေအဆုံး20ရာခိုင်နှုန်းပေးဆောင်ရမှာဖြစ်ပါတယ်။လက်ရှိမှာတော့ဘီလီယံနာတထေးတွေဟာသူတို့ဝင်ငွေရဲ့ဗျမ်းများ8ရာခိုင်နှုန်းကိုပဲအခွန်ပေးဆောင်နေရတယ်လို့သမ္မတကပြောပါတယ်။ဘတ်ဂျက်နဲ့မူဝါဒရေးရာဦးစားပေးစင်တာကဖက်ဒရယ်အခွန်မူဝါဒဆိုင်ရာဒုဥက္ကဋ္ဌချက်မားကအခုလိုရှင်းပြပါရယ် We find that some of the wealthiest people in the country actually can often pay little or no income taxes နိုင်ငံမှာအချမ်းသာဆုံးသူတွေကဝင်ငွေကိုအ ਨੇ ဆုံးဒါမှမဟုတ်လုံးဝမဆောင်တဲ့သူတွေဖြစ်နေတာကိုတွေ့ရမှာပါဒါဟာဘာကြောင့်လဲဆိုရင်တော့ဒီလူတွေနှစ်ဆင်ရတဲ့အဓိကဝင်ငွေကိုထည့်မတွက်တာပါဒါကသူတို့လောအားကလားစာကရတဲ့ဝင်ငွေမဟုတ်ဘဲသူတို့ပိုင်ဆိုင်မှုတွေကနေတိုးပွားလာတဲ့ငွေတွေဖြစ်နေတာကြောင့်ပါ။ဒါပေမဲ့တချို့ကျွမ်းကျင်ပညာရှင်တွေကလည်းချမ်းသာတဲ့သူတွေနေမျိုးစုံနဲ့ပေးနေရတဲ့အခွန်တွေရှိနေပြီးအဲ့ဒါတွေကသူတို့ဝင်ငွေရဲ့32ရာခိုင်နှုန်းလောက်ရှိတယ်လို့ပြောပါရယ်။ဒါ့အပြင်သူတို့ဟာတိုင်းပြည်စီးပွားရေးလက်ပတ်နိုင်အောင်တခြားနည်းလမ်းတွေနဲ့ငွေကြေးထောက်ပံ့ပေးနေကြတဲ့သူတွေလို့ပြောပါရယ်။ Majority of wealth of millionaires and billionaires is actually business ownership. Most of Jeff Bezos's wealth is his ownership billionaire နဲ့ millionaire တထေးတွေရဲ့ချမ်းသာကြွယ်ဝမှုအများစုကစီးပွားရေးလုပ်ငန်းပိုင်ဆိုင်မှုတွေဖြစ်ပါတယ် Jeff Bezos ရဲ့ချမ်းသာမှုဟာတစ်နှစ်ကိုလူတသန်းငှားရမ်းထားနိုင်တဲ့ American စီးပွားရေးလုပ်ငန်းကြီးကိုပိုင်ဆိုင်ထားတာပါဆိုတော့ Jeff Bezos နဲ့သူ့ရဲ့ Amazon ပိုင်ဆိုင်မှုထက်ကနေအခွန်ထက်နှုတ်ယူတာမျိုးမဖြစ်စေချင်ပါဘူးသမ္မတဘိုင်ဒန်ကတော့ billionaire တထေးကြီးတွေစီကနေအခုလိုအခွန်ကောက်ရင် Federal အစိုးရဘဏ္ဍာငွေဒေါ်လာ360 billion တိုးလာမယ်လို့ပြောပါတယ်သမ္မတရဲ့အဆိုပြုချက်ဒီနှစ်ထဲအတည်ဖြစ်ဖို့ကတော့မလွယ်ပါဘူး။အမေရိကမှာအချမ်းသာဆုံးလူတွေဝင်ငွေမဆောင်တာကိုတရားမျှတမှုမရှိဘူးဆိုပြီးအမေရိကန်အများစုကပြောဆိုနေကြတဲ့အချိန်မှာသမ္မတကိုထောက်ခံသူတွေကလည်းချမ်းသာသူတွေကိုအခွန်သတ်မှတ်ဖို့ဖိအားပေးတောင်းဆိုနေကြပါရဲ့ရှင်။